ဆက်တင်ကြရေးမှကြိုဆိုပါရရှင်ဒီချဲကတော့တတိယရန်ကိုတင်ကြပေးနေတဲ့ဒီချဲတင်လာပါဒီချဲတို့ဒီနေ့မှာအတူတူလေ့လာရမယ့်ဘာသာရပ်ကသိပ္ပံသင်ခန်းစာလေးဖြစ်တယ်နော်သိပ္ပံမှာဒီချဲတို့ကအခန်းလေးကအတန်ဖြစ်ပေါ်ခြင်းဆိုတဲ့သင်ခန်းစာလေးကိုသင်ပါပါသင်ခန်းစာကဒီချဲတို့အခန်း3ရဲ့အပိုင်းနဲ့နော်အဲ့ဒီမှာဒီချဲတို့အတန်ဖြစ်ပေါ်ခြင်းအကြောင်းကိုအရှိမဒီချဲတို့ကသူ့ရဲ့သင်ခန်းစာလေးကိုသင်ပြီးသွားပြီဆိုရင်လေ့ကျင့်ခန်းလေးတွေဆက်လုပ်ရမှာနော်ဒီတစ်ခေါက်မှာလတော်မီရုံနဲ့ရှေ့မှာဒီခြေကလုပ်ငန်း1နဲ့လုပ်ငန်း2ကိုအတူတူလေ့ကျင့်ပြီးသွားပြီဆိုတော့လုပ်ငန်း3လေးကိုအတူတူကြည့်ရအောင်เนาะကဲလုပ်ငန်း3နဲ့ပုံမှန်ပြထားတဲ့အတိုင်းကျိုးကိုတင်းနေအောင်နဲ့ဆွဲဆက်မယ်ပြီးတော့တဲ့အခါဘူးကွန်ဝါနဲ့တဆင်တငယ်ချင်းနဲ့စကားလေးတူတူလေးပြောကြည့်ပါတဲ့ဒါเนาะပုံထဲမှာမြင်နေရတဲ့အတိုင်းပဲဟုတ်ပြီကဲအဲ့လိုဆိုလို့ရှင်ဒီခြေကိုတာမီရောကဒါလေးကိုကိုယ်တိုင်လုပ်ပေးရမယ်เนาะဘူးကွက်လေးနှစ်ခွက်ကိုရှာမယ်ပြီးတော့ကျိုးလေးနဲ့ဘူးကွက်ကိုပေါက်ဖောက်ပြီးတော့ကျိုးလေးနဲ့ထုံးပြီးတော့ဟိုဘက်နဲ့ဒီဘက်ကိုကျိုးကိုတင်းနေအောင်ဆွဲဆန့်ပြီးတော့စကားလေးတူတူလေးတငယ်ချင်းနဲ့ပြောကြည့်မယ်နော်။ကဲဒါဆိုရင်ဒီချဲကဒါလေးလုပ်ပြီးတော့ဒီမေးခွန်းလေးတွေဖြည့်ပေးရပါမယ်။ဘူးကွက်နှစ်ခုကိုကျိုးဖြည့်ဆက်ထားပြီးစကားပြောလိုက်ရင်တငယ်ချင်းအတန်ကိုကြားရပါသလား။ဟုတ်ပြီနော်။တတော်မီလို့ဒါဒီလုပ်ငန်းလေးကိုလုပ်ပြီးသွားပြီဆိုရင်ဒီချင်းမီးတဲ့မေးခွန်းလေးတွေကိုဖြည့်နိုင်ပါပါ။ခါကွေဘူးကွက်နှစ်ခုကိုကျိုးဖြည့်မဆက်ထားပဲစကားပြောလျင်တငယ်ချင်းအတန်ကိုကြားရပါသလားကဲဒါဆိုရင်ဒီချဲကဒီတစ်ခေါက်ကျိုးကိုမဆက်တော့ပဲနဲ့ဘူးကွက်နှစ်ခုကိုပဲဟိုဘက်နဲ့ဒီဘက်နဲ့စကားပြောလိုက်မယ်ပြောတဲ့အခါမှာရောခဏတော့လည်းဒီချဲကိုအတန်ကြားရလားမကြားရဘူးလားဒါငယ်အတန်ဖြတ်တန်းသွားလာရင်မိသည့်အရာလိုအပ်ပါသနည်းတဲ့ကဲဒါဆိုရင်ခဏကဒီချဲတို့ဟိုဘက်နဲ့ဒီဘက်ကိုကျိုးလေးနဲ့ဆန့်ဆွဲကျိုးလေးနဲ့ခြေကိုဆွဲဆန့်ထားတဲ့အခါမှာအတန်ကြားရတယ်ဆိုရင်အဲ့လိုအတန်ဖြတ်တန်းသွားလာဖို့ကဒီခြေတို့ဒီပုံထဲမှာပဲကြည့်လိုက်မယ်နော်ဘယ်အရာကြောင့်ကြားရတယ်လို့ထင်လဲဟုတ်တယ်နော်ကျိုးလေးရှိနေတဲ့အတွက်ကျိုးလေးကြောင့်ကြားရတယ်ဒါဆိုရင်နောက်ဆုံးမိခွန်းလေးကခါကြီးကအတန်မိခဲ့သူရောက်သွားသည်ကိုရှင်းပြမှာတဲ့အတန်ကဟိုဘက်ကနေတငယ်ချင်းပြောလိုက်တဲ့စကားကဒီဘက်ကိုရောက်လာတယ်ဆိုတာဘယ်လိုကြောင့်ရောက်သွားတာလဲတဲ့ဒီကျဲတို့စကားပြောလိုက်တဲ့အခါမှာအဲ့ဒီစကားတန်ကဘူးကွန်ကိုတွားပြီးတော့ဘလိုမျိုးထိခိုက်မှုဖြစ်နိုင်လဲဘူးကွန်လေးကဘလိုဖြစ်သွားလဲဟုတ်တယ်ဒီကျဲတို့စကားပြောရင်လေဝင်သွားတယ်နော်ဒီကျဲတို့ရဲ့လေတွေကဘူးကွန်နဲ့ဝင်သွားတဲ့အခါဘူးကွန်လေးကတုံခါသွားတယ်အဲ့ဒီတုံခါမှုကနေမှတဆင်ကျိုးလေးကိုတောက်လျှောက်စီးဆင်းသွားပြီးတော့ဟိုဘက်ကဘူးကွန်လေးထီကိုတုံခါသွားတဲ့အတွက်ဟိုဘက်မှာရှိတဲ့တငယ်ချင်းကဒီကျဲတူးတူးလေးပြောလိုက်တဲ့အတန်ကိုသူကြားရတာနော်ကဲဒါဆိုရင်ဒီကျဲတို့နောက်တစ်ခုဆက်ကြည့်ရအောင်ဒီခါကဒီချဲတို့ကပုံလေးနဲ့စာရင်းနဲ့ကိုဖတ်ကြည့်မယ်နော်အတန်တွင်နဲ့တဘာဝအတန်တရိษံအတန်နဲ့လူကပြုလုပ်သောအတန်ရှိသည်တဲ့ဒါကဒီချဲတို့တတော်မီတို့ grade 1မှာသင်ခဲ့ရတယ်နော်အတန်အခန်းမှာအတန်မှာဒီချဲတို့ကတဘာဝလျောက်ဖြစ်ပေါ်တဲ့အတန်တွေရှိတယ်ဥပမာရင်ဆိုရင်ဒီချဲတို့ကမိုးချိန်တန်မိုးရွာတန်ရက်စီးလက်တန်လေတိုက်တန်ဒါတွေသည်တဘာဝအတန်တွေမှာတရိษံအတန်ဆိုရင်ဒီခြေတို့ကခွေးလေးတွေအော်တဲ့အတန်ကြောင်လေးတွေအော်တဲ့အတန်ပရည်တို့နော်ပရည်ကလေးတွေအော်တဲ့အတန်ကြားကြီးတွေခြင်သေးကြီးတွေအဲ့ဒီတရိษံလေးတွေအော်တဲ့အတန်ဒီတရိษံအတန်မှာလူကပြုလုပ်တဲ့အတန်ဒီဒီခြေတို့ကတူထူးတဲ့အတန်ခုံခေါက်တဲ့အတန်ဒီခြေတို့ပြင်လဝါတီးတဲ့အတန်နော်အဲ့ဒါလေးတွေကလူကြောင်ဖြစ်လာတဲ့အတန်ဒီလူကပြုလုပ်သောအတန်ဆိုပြီးတော့ရှိတယ်နော်ဒါဆိုရင်အတန်ကိုဒီခြေတို့ကရေပူအားဖြင့်သုံးမျိုးခွဲလိုက်တယ်တဘာဝအတန်တရိษံအတန်နဲ့လူကပြုလုပ်သောအတန်ဆိုပြီးတော့အဲ့ဒီမှာမှဒီခြေတို့ကဘာရှိသေးလဲဆိုတော့တဘာဝအတန်ဆိုလို့ရှိရင်လေမိုးချိန်တဲ့အတန်ဆိုရင်ဒီခြေတို့ကအရန်ကျဲတယ်လေးတိုက်တဲ့အတန်ဆိုဒီခြေတို့ကလေးလေးပြပြလေးတိုက်နေလေးလေးကအတန်လေးတိုးတိုးလေးပဲကြားရတယ်နော်လေးတိုးတန်လေးပဲကြားရမယ်ဒါဆိုရင်တိုးတဲ့အတန်ကျဲတဲ့အတန်ဆိုပြီးတော့လည်းထက်ခွဲလို့ရသေးတယ်။အဲတရိษံအတန်ဒီထဲမှာဆိုရင်ဒီကျဲတို့ကြားတို့ချင်းသေးတို့ဒီကျဲတဲ့အတန်ရှိတယ်။ပြီးရင်ဒီကျဲတို့ပစင်းတို့ငှက်ကလေးတွေရဲ့အတန်ပေါ့နော်အရန်တိတဲ့ကောင်းလေးဆိုလို့ရှိရင်အတန်လေးတွေကတိတိလေးတွေထွက်တဲ့အဲ့အတန်လေးတွေကတိုးတဲ့အတန်လေးဖြစ်ပါတယ်။ဟုတ်ပြီကဲနောက်ဆိုနံပါတ်3ဆက်ကြည့်ရအောင်။အားပြင်းသောတုန်ခါမှုကြောင့်နဲ့ကျဲသောအတန်ဖြစ်ပေါ်ခြင်းနဲ့အားနည်းသောတုန်ခါမှုကြောင့်တိုးသောအတန်ကိုဖြစ်ပေါ်ခြင်းရှိသည်တဲ့ခဏကတချို့ပြောလိုက်တယ်နော်အတန်မှာတိုးတဲ့အတန်ရှိရဲကျဲတဲ့အတန်ရှိရဲဒါဆိုရင်ဘာလို့အတန်ကတိုးပြီးတော့ဘာလို့အတန်ကကျဲတာလဲဆိုရင်တုန်ခါမှုတချို့ကရှေ့မှာပြောခဲ့အတန်ဆိုတာတုန်ခါမှုတွေကြောင့်အတန်ဖြစ်ပေါ်လာတယ်အဲ့ဒီတုန်ခါမှုကအားပြင်းမယ်ဆိုရင်အတန်ကပိုကျဲမယ်တုန်ခါမှုကအားနည်းမယ်ဆိုရင်အတန်လေးကတိုးသွားမယ်န
တမ်းပြီးတော့စကားလေးပြောကြည့်ပါစကားပြောတဲ့ခါလေးတစ်ချက်ကိုအချင်းမပြောဘဲနဲ့အတန်တူတူလေးပြောကြည့်လိုက်လေးတန်တူတူလေးပြောကြည့်လိုက်လေးတန်လေးတူတူလေးပြောလိုက်တဲ့အခါမှာတချက်တွေအတန်ကတုံခါမှုလေးကနဲတာပေါ့နော်ပြင်းအားနဲတယ်လို့ခေါ်မှာပေါ့နဲတဲ့အတွက်အတန်လေးကတိုးသွားမယ်အချင်းအော်ကြည့်လိုက်အချင်းအော်တဲ့အခါမှာတချက်တွေပါစက်ကထွက်လာတဲ့လေးရဲ့တုံခါမှုကအားပြင်းတယ်အားပြင်းတဲ့အတွက်ကြောင့်ကျန်အတန်ကဒီချေတို့ကကျဲတဲ့အတန်ကိုဖြစ်ပေါ်စေရနော်ဒါဆိုရင်တသမီတို့ကဒီမှာဆိုရင်ဒီချေတို့ကအတန်ကိုရေဘွားဖြစ်တည်သွားပြီတဘာဝအတန်ရှိတယ်တရိတ်ဆန်အတန်ရှိတယ်လူဝပြုလုပ်တဲ့အတန်ရှိတယ်အဲ့ဒီမှာမှတိုးတဲ့အတန်ရှိတယ်ကျဲတဲ့အတန်ရှိတယ်ဘာကြောင့်တိုးလဲဆိုရင်အားပြင်းတဲ့အားနှဲ့တဲ့တုံခါမှုကြောင့်တိုးတယ်ဘာကြောင့်ကျဲလဲဆိုရင်တော့အားပြင်းတဲ့တုံခါမှုကြောင့်အတန်ကကျဲတာပါဆိုပြီးတည်သွားပြီနော်ဒါဆိုရင်1 2 3အချက်လေး3ချက်ကိုတစ်ခေါက်လောက်ဖတ်ကြည့်ပြပါအောင်ဖတ်ကြည့်မယ်နော်ကဲဒီပုံလေးကိုကြည့်လိုက်ပါအောင်ဒီပုံကလေဘယ်မှာရိုက်ထားတဲ့ပုံဖြစ်မယ်ထင်လဲဟုတ်တယ်เนาะတီကြတာတော့တချို့ကဘာမြင်မှာမဟုတ်เนาะတချို့အာဂါသာတခုခုပါပေါ့เนาะဒီမှာကအာဂါသာဝိဆုံအနေနဲ့ဆိုတော့ကဲဒါဆိုစားလေးကြည့်အောင်ဒီချက်တို့အတန်ဖြတ်တန်းသွားလာဖို့ကဘာလိုအပ်လဲဆိုရင်တီကြပေါက်လိုအပ်တယ်ဈာခံနဲ့လိုအပ်တယ်เนาะခဏတော့တသားမီးတို့လုပ်ငန်းတုံးမှာလုပ်ငန်းလေးလုပ်လိုက်တယ်ဆိုရင်သိလိမ့်မယ်ဒီတချို့တို့ဘူးကုန်နှစ်ခုရဲ့ကြားထဲမှာကျိုးတာမရှိဘူးဆိုရင်အတန်ကိုဟိုဘက်နဲ့ဒီဘက်တူတူလေးပြောရင်မကြရအောင်ကျိုးရှိနေတဲ့အတွက်သာကြားခံနေရှိနေလို့သာတချို့တို့ကကြားရတာနော်အဲ့တော့တချို့တို့ဒီကဘာပေါ်မှာအတန်ဒီတယောက်နဲ့တယောက်ကြားရတယ်တရိတ်ဆန်လေးတွေအော်လေးတဲ့ကြားရတယ်အဲ့ဒါတွေကဘာကြောင့်ကြားရလဲဆိုရင်တချို့တို့ရဲ့ကဘာကြီးပေါ်မှာလေဓုရှိနေတာကြောင့်ကြားရတာပါလေဓုရှိတယ်နော်တချို့တို့အသက်တွေရှူလိုက်တဲ့ခါမှာလေရှိတဲ့အတွက်သိတာရတယ်နော်အောက်ဆီဂျင်ရှိတယ်ကာဗွန်ဒိုင်အောက်ဆိုက်ရှိတယ်လေဓုရှိနေတယ်ဒါပေမဲ့အာဂါသမှာကြတော့ဒီချေလိုလကဘာပေါ့နော်အာဂါသရဲ့ဒီချေလိုလကဘာပေါ်ရဲ့မှာကြတော့အတန်မကြားနိုင်အတန်မကြားဘူးပေါ့နော်စကားသာပြောလိုက်တယ်ဒါပေမဲ့အတန်မထွက်လာဘာဖြစ်လို့မကြားတာလဲဆိုရင်တဲ့ဒီချေလိုအာဂါသနဲ့လကဘာပေါ်မှာကအတန်ဖြတ်တန်းသွားနိုင်ဖို့အတွက်ဈာခံတယ်ဥပမာလေဒုပေါ့နော်လေဒုမရှိတာကြောင့်အတန်ကဘလောက်ပဲအော်အော်ဘလောက်ပဲတူတူလေးပြောပြောအတန်ကိုလုံးဝမကြားပါဘူး။ဘာကြောင့်မကြားလဲဆိုရင်လေဓုမရှိတာကြောင့်ပါ။ဒီကျေတို့ပြောရရင်တော့အတန်ဒီဈာခံနဲ့ရှိမှအတန်ကြားရမှာပါ။ဈာခံနဲ့သာမရှိဘူးဆိုရင်အတန်မကြားရပါဘူး။ဒီကျေတို့ကဘာပေါ်မှာအတန်ဒီကြားနေရတယ်ဆိုတာကကဘာပေါ်မှာလေဓုရှိနေတဲ့အတွက်ကြောင့်အတန်ဒီကြားနေရတာနော်။ဒါဆိုရင်အဲ့ဒါကြောင့်ဒီကျေတို့ကဒီပုံလေးတည်းအတိုင်းပဲနော်။အာကာသထဲမှာဒီကျေတို့အတန်ဒီကြားနိုင်ဖို့နဲ့အသက်ရှူနိုင်ဖို့အတွက်ကိုအထူးစီစဉ်ထားတဲ့အာဂါသဝိဇ္ဇုံကိုဒါကြောင့်ဝိဇ္ဇင်ရတာပါတဲ့။ဒါဆိုရင်တသောမီတို့ကဒီကျေတို့လကဘာပေါ်သွားတဲ့အခါမှာအာဂါသယင်မှုတွေကအာဂါသဝိဇ္ဇုံတွေဘာလို့ဝေ့ရလဲဆိုတာကိုသိသွားပြီနော်။ဘာလို့လဲပြောကြည့်ပါအောင်။လေဓုမရှိလို့နော်။အာဂါသနဲ့လကဘာပေါ်မှာလေဓုမရှိတဲ့အတွက်သူတို့အတွက်ကိုဟိုမှာအသက်ရှင်နေဖို့အတွက်ကိုအထူးစီစဉ်ထားတဲ့အတန်နေကြားနိုင်ဖို့ရဲ့အသက်ရှူနိုင်ဖို့ရဲ့ကိုအာဂါသဝိဇ္ဇုံကိုလိုအပ်တာပါတဲ့နော်။ကဲဒါဆိုရင်ဒီစာပိုင်လေးထဲမှာလည်းတစ်ခေါက်လောက်ပြန်ဖတ်ကြည့်ပေးပါဦး။ဟုတ်ပြီ။ကဲအဲ့ဒါဆိုရင်ဒီချေတို့ကတည်သွားပြီနော်တဲ့။ဘာလို့တည်သွားပြီလဲဆိုတာကြည့်ရအောင်။အရာဝတ္ထုတွေတုံခါတဲ့အတွက်အတန်ထွက်ပေါ်လာတယ်တဲ့။အဲ့ဒါဟုတ်လားမဟုတ်ဘူးလား။အရှိကလုပ်ငန်းလေးထဲမှာဆိုဒီချေတို့ကစားလေးတွေနဲ့လည်းစမ်းသပ်ပြီးသွားပြီနော်။ပြီးရင်တန်ဘူးရဲ့ကျိုးရဲ့နဲ့လည်းစမ်းသပ်ပြီးသွားရင်တုံခါမှုရှိတဲ့အတွက်အတန်ထွက်တာတုံခါမှုတာမဖြစ်ပေါ်ဘူးဆိုရင်တီကြပေါက်အတန်လည်းဖြစ်လာမှာမဟုတ်ဘူးเนาะဂီတာကျိုးဆိုလို့ရှိရင်လည်းဂီတာကျိုးလေးကိုတွားတိလိုက်တဲ့အခါကျိုးလေးတုံခါသွားလို့အတန်ထွက်လာတာဒီတိုင်းသူ့ကိုမတီးပဲနဲ့ဒီကျိုးကြီးပဲဆိုရင်အတန်ထွက်လာကြအကြောင်းမရှိဘူးเนาะဒါကြောင့်ဒီချေတို့အတန်ထွက်လာခြင်းဒီအရာဝတ္ထုတွေတုံခါမှုကြောင့်ဖြစ်တာပါတဲ့ဟုတ်ပြီကဲဒါဆိုရင်ဒီချေတို့ဆက်ကြည့်အောင်ဒီကောင်မလေးပါပြောထားလဲဆိုတော့တီးခတ်မယ်ကျိုးကိုလှုပ်ခတ်မယ်လေမှုတ်သွင်းမယ်ဆိုရင်အတန်ကြားရတယ်တဲ့အရှိမဒီချေတို့တူရီယာလေးတွေနဲ့စမ်းသပ်ထားရနော်ဂီတာကျိုးလေးကိုတီးခတ်လိုက်တဲ့အခါမှာကျိုးလေးတွေလှုပ်ခတ်သွားရင်အတန်ကြားရမယ်ဝီစီတဲကိုဒီချေတို့ကလေမှုတ်လိုက်တဲ့အခါမှာဝီစီထဲမှာရှိတဲ့အဆန်လေးတွေကချူးလေးတွေပေါ့နော်အဲ့အဆန်လေးတွေကတုံခါသွားတဲ့အတွက်ကြောင့်အတန်ကြားရတာပါတကယ်လို့တော့နော်ဝီစီထဲမှာသာအတန်အဆန်လေးမရှိဘူးအဲ့အဆန်လေးတုံခါမှုမရှိဘူးဆိုတော့ဒီချေတို့ကလေမှုတ်တဲ့အတန်ရှူးရှူးပဲရမယ်နော်ဝီစီတန်ကြီးထွက်လာမှာမဟုတ်ပြီးနောက်တစ်ခုကဟာဒီကျေတို့ကအတန်ကိုမြင်ရလားဒီကျေတို့ကမျိုးလုံးနဲ့ကြည့်ပြီးတော့အတန်ကဘလို့ပုံစံလေးပါဆိုပြီးသိနိုင်လားမသိနိုင်ဘူးเนาะအတန်ကိုမမြင်နိုင်အတန်ကိုဒီကျေတို့ကကြားပဲကြားရတယ်ဘာနဲ့ကြားရတာလဲမျိုးလုံးနဲ့ကြားရတာလားဗစက်နဲ့လားနှာခေါင်းနဲ့လားနားနဲ့เนาะမျက်စိလေးကမြင်တယ်နားလေးကကြားတယ်တဲ့ဒီကျေတို့နားနဲ့အတန်ကိုပဲကြားရပါတယ်အတန်ကိုမမြင်ရပါဘူး
တန်ရောက်ဖြစ်ပေါ်လာတဲ့အကျိုးရလက်ကိုတော့မြင်ရတယ်တဲ့အဲ့ဒါကဘာလို့ပြောတာလဲဆိုတော့ဒီချေတို့ဟိုမှာရှေ့မှာတော့ငါစားလေးနဲ့စမ်းသက်ခဲ့တဲ့ပုံစံပဲเนาะအတန်ရောက်ဖြစ်ပေါ်လာတဲ့အကျိုးရလက်တွေဥပမာဒီချေကအဲ့ဒီမှာစားလေးတွေနဲ့လှုပ်လိုက်တဲ့အခါမှာတုံခါမှုဖြစ်တဲ့အတွက်စားလေးတွေဘလို့ဖြစ်သွားလဲရွေ့သွားတယ်เนาะအဲ့တော့အတန်ရောက်ဖြစ်လာတဲ့အကျိုးရလက်ကိုတော့မျက်လုံးနဲ့မြင်နိုင်တယ်အတန်ကိုတော့မမြင်ရပါဘူးတဲ့ဒီမှာကလေးလေးတွေပြောထားတဲ့စားပိုက်လေးကိုလည်းဒီချေကိုတစ်ခါလောက်ထပ်ဖတ်ပေးမယ်ဒါဆိုရင်ဒီချေတို့ကဒီသင်ကန်းစာရင်းအလုံးကိုအနှစ်ချုပ်ကြည့်လိုက်ရအောင်နော်တိခတ်ခြင်းကျိုးကိုလှုပ်ခတ်ခြင်းနဲ့လေမုတ်သွင်းခြင်းတို့ကြောင့်အတန်ထွက်ပေါ်လာသည်တဲ့ဟုတ်တယ်နော်ပြီးရင်နောက်တစ်ခုကအရာဝတ္ထုများတုံခါခြင်းကြောင့်အတန်ထွက်ပေါ်လာသည်တဲ့တကယ်လို့များဒီချေကဒီနေရာမှာအရာဝတ္ထုတွေတုံခါခြင်းကြောင့်အတန်မထွက်ပေါ်ပါဆိုရင်မှန်မလားမှားမလားမှားမယ်နော်အရာဝတ္ထုများတုံခါခြင်းမရှိလဲအတန်ထွက်ပေါ်သည်ဆိုရင်ရောမှားတယ်နော်တုံခါချင်းကြောင့်သာအတန်ထွက်လာတာပါတုံခါမှုမရှိရင်အတန်မထွက်လာအောင်เนาะပြီးနောက်တစ်ခုအတန်ဖြတ်တန်းသွားလာနိုင်ရင်ဂျားခန်နဲ့လိုအပ်ပါသည်အဲ့ဒါဟုတ်လားမဟုတ်ဘူးလားဟုတ်တယ်เนาะဂျားခန်နဲ့သာမရှိဘူးပေါ့เนาะမရှိရင်ဒီချေလိုအတန်နေမကြားရဘူးဥပမာဆိုရင်လကဘာပေါ်မှာဆိုရင်ဂျားခန်နဲ့ဖြစ်တဲ့လေထုမရှိတဲ့အတွက်အတန်ကိုမကြားနိုင်ပါဘူးကဲနောက်ဆုံးကအတန်ကိုမမြင်ရပါဘူးတဲ့ဒါပေမဲ့အတန်ကြောင့်ဖြစ်ပေါ်လာတဲ့အကျိုးရလက်ကိုမြင်ရပါတယ်တဲ့ဟုတ်ပြီနော်ကဲဒါဆိုရင်ဒါလေးလက်တစ်ခေါက်ဖတ်မယ်ကဲဒီတစ်ခေါက်ဒီချဲတို့အတူတူလေးကျင်ကန်လေးလုပ်ရအောင်ကာကြီးအတန်ဖြတ်တန်းသွားလာနိုင်ရန်ကွက်လက်တစ်ခုလိုအပ်သည်တဲ့ကဲခဏကလေးရင်ဒီချဲတို့ပြောလိုက်တယ်အတန်လေးဖြတ်တန်းသွားလာဖို့အတွက်တေချာပေါက်တစ်ခုလိုအပ်ပါတယ်ဗာလေးလေဂျားခန်နဲ့เนาะဂျားခန်နဲ့တခုလိုအပ်ပါတယ်ဂျားခန်နဲ့မရှိရင်အတန်မကြားရပါဘူးခါခွေးကအရာဝတ္ထုများကွက်လက်ကြောင့်အတန်ထွက်ပေါ်သည်တဲ့အရာဝတ္ထုတွေဘလို့ဖြစ်သွားလို့အတန်လေးထွက်ပေါ်လာတာလဲအရာဝတ္ထုတွေတုံခါသွားလို့เนาะဂီတာကျိုးလေးဆိုရင်ဂီတာကျိုးလေးတုံခါသွားတဲ့အတွက်အတန်ထွက်ပေါ်လာတယ်ခါငယ်အတန်ကိုကြားရတော့လဲကွက်လက်ရပါတဲ့အတန်ကိုကြားနိုင်တယ်ဒါပေမဲ့မြင်နိုင်လားမမြင်နိုင်လို့เนาะမမြင်နိုင်ရပါဆိုတာလေးရရမယ်ကာကြီးကကြတော့ဒီချေတို့အားပြင်းသောတုံခါမှုကြောင့်နဲ့ကွက်လက်သောအတန်ကိုကြားရသည်တဲ့အားပြင်းအတန်ကကျဲမလားတူးမလားကျဲတယ်နော်အဲ့တော့ကျဲသောအတန်ကိုကြားရသည်နံပါတ်၅ကဂီတာကျိုးကိုတီးခတ်လိုက်တော့ခါတဲ့ကွက်လက်တုံခါနေသည်ကိုမြင်ရသည်တဲ့ဒီချေတို့ကျိုးလေးကိုတီးခတ်လိုက်တဲ့အခါမှာဘာလေးတုံခါနေမလဲကျိုးလေးတုံခါနေရင်နော်ဒါဆိုရင်ကျိုးလေးတုံခါနေတာကိုမြင်ရတာပါကဲနောက်လေးကျင်ငန်းလေးဆက်လုပ်ကြည့်အောင်နံပါတ်1ကအောက်ပါဒူရီယာပစ္စည်းများသည်တဲ့မြည်တို့ပြုတ်လုံနေရင်အတန်ထွက်မြည်နီအတန်ထွက်ပေါ်လာတော့ခါမြည်သည့်အရာတုံခါသွားပါတနည်းတဲ့ကဲဒါလေးကိုဒီချက်ကိုဖြေပေးပါဦးပတလာကဒီချက်တို့ကဘယ်လိုလုပ်ရင်အတန်ထွက်မလဲဟုတ်တယ်ပတလာလေးကိုတီးလိုက်တဲ့အခါမှာเนาะအတန်ထွက်ပေါ်လာမယ်။ဆောင်းကောဆောင်းလေးကိုဘယ်လိုလုပ်လိုက်ရင်အတန်ထွက်ပေါ်လာမလဲ။ဟုတ်ပါတယ်ဒီချေတို့ကဆောင်းလေးကိုလှုပ်ခတ်လိုက်တဲ့အခါမှာတီးခတ်လိုက်တဲ့အခါမှာကျိုးလေးတွေတုံခါသွားတာမို့လို့အတန်ထွက်ပေါ်လာတယ်เนาะ။ပလွေကောဒီချေတို့ပလွေလေးကိုဘယ်လိုလုပ်ရင်အတန်ထွက်မှာလဲ။ပလွေကိုလေးမှုတ်သွင်းရမယ်เนาะ။လေးမှုတ်သွင်းလိုက်တဲ့အခါမှာပလွေကနေဘယ်အရာလေးတုံခါသွားလို့အတန်ထွက်လာတာလဲ။ပလွေအတွင်းထဲမှာရှိတဲ့လေရှိတယ်เนาะတချို့ကလေဒုရှိလို့လေဒုတည်ကြားခံလဲပဲเนาะလေဒုရှိလို့အတန်ကြားရတာဆိုတော့ပလွေအတွင်းထဲမှာလေဒုရှိနေတဲ့အတွက်ကြောင့်အဲ့ဒီလေဒုလေးတုံခါသွားတာမို့လို့အတန်ထွက်ပေါ်လာတာပါခဏကပတလာလေးဆိုရင်လည်းတချို့တို့ကဒီမှာတီးခတ်လိုက်ရင်အတန်ထွက်လာမယ်ဘာကထွက်လာတယ်ဆိုတော့အဲ့ဒီမှာရှိတဲ့ဝါးပြားလေးတွေလှုပ်တုံခါသွားတာကြောင့်အတန်ထွက်လာတာเนาะဒါလေးကိုလည်းဖြည့်ကြည့်ပါအောင်ကဲနံပါတ်3မိကွန်လေးကတော့တင်ကျိုင်းနဲ့တက်ရဒူရီယာတစ်ခုပုံကိုရေးဆွဲပြီးအတန်မြေကဲ့သို့ထွက်လာသည်ကိုရှင်းပြပါတဲ့ခဏကပုံလေးလိုပဲเนาะခဏကဆိုရင်ပတလာရယ်စောင်းရယ်ဒီချေတို့ပလွေလေးရယ်ပြီးရင်ဘာကြောင့်အတန်ထွက်လာတယ်ဘာကြောင့်ဒီချေတို့ကအတန်ထွက်လာလဲဆိုတာလေးကိုရှင်းပြပြီးသွားပြီဆိုရင်ဒီတစ်ခေါက်ကတသမမီတို့ကိုယ်တိုင်ကိုကျိုင်းနဲ့တက်တဲ့ဒူရီယာတစ်ခုပုံလေးကိုရေးဆွဲမယ်ပြီးရင်အဲ့ဒီကဆွဲအဲ့ဒီမှာအဲ့ဒီပစ္စည်းလေးအတန်ထွက်လာတဲ့ပုံလေးကိုဒီချက်ကိုရှင်းပြပေးရမယ်။ဒါလေးကတသောမီးတို့ကိုယ်တိုင်လုပ်ရမယ့်အရာလေးပါ။ဒါလေးကိုဒီချက်ကိုကြိုးစားပြီးတော့လုပ်ပေးပါအောင်နော်။ကဲဒါဆိုရင်ဒီနေ့ရဲ့သင်ခန်းစာလေးကတော့ပြီးသွားပါပြီ။ Thank you ပါ။